ထောင်မိုးဖို့မကြေနပ်ဘူးသူမကောင်းလို့မတည်ချင်းခံရတာပါဆိုတဲ့တင်စာဝင့်ကျော် Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကိုခုတကတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့ထောင်မိုးဖို့မကြေမနက်ဖြစ်နေတဲ့တင်စာဝင့်ကျော်အကြောင်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးမင်းသမီးချောင်းလေးတင်စာဝင့်ကျော်ကတော့အနုပညာလောကလေးကိုစတင်ပေါ်လာတဲ့ကအညိုစင်လေးဒုထုနေတဲ့တားရည်လေးနဲ့ချစ်စရာရန်ကောင်းတဲ့မျက်နှာလေးကိုပိုင်ဆိုင်ထားတာကြောင့်ပုရိသယောက်ျားလေးတွေရဲ့တဲတဲလို့ချစ်ခင်ခြင်းတွေကိုရရှိပိုင်ဆိုင်ထားပါတယ်ဒီပြပေါ်ဝင်သားယောက်ျားလေးတွေကလည်းတင်စာလေးတွေတစ်ချိန်တော့ပြည့်ဝရမယ်ဆိုရင်တေပေါ်ပြီးဆိုပြီးဖြစ်တဲ့တိကိုယူမှုကဲကြရလည်းဖြစ်ပါတယ်။တင်စာကကြားစီကိုစောက်ကောင်တိုင်းကိုလည်းပြီးပြောင်းတိုးဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုရနေပါပြီ။တင်စာကသူချစ်တဲ့ပရိသတ်တွေနဲ့လည်းဆက်သွယ်မပြောင်းလို့လူမှုကွယ်ပေါ်မှာပုံလေးတွေကိုအမြဲတမ်းတင်ပေးလေးရှိပါတယ်။ဒီနေ့မှလည်းတင်စာဝင်းချောနဲ့ပတ်သက်ပြီးတော့တရင်လေးတစ်ခုကကြေရထားနေခဲ့ပါတယ်။တရင်လေးကတော့တင်စာကထောင်ထဲမှာအာရမပြုကျင့်ခံခဲ့ရတယ်။အဲ့လိုဖြစ်ပျက်ကိုလက်ပိုက်ကြည့်နေခဲ့တဲ့ထောင်မှုကိုတင်စာတသက်မကျေဘူးဆိုပြီးတော့ရေးသားထားရလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။တင်စာကိုမနာလို့လို့လှုပ်ကြံတာလားတကယ်ပဲအကျင့်ခံရတာလားဆိုတာကတော့စစ်ဆေးနေစေပဲဖြစ်ပါတယ်။ပရိသတ်ကြီးတဲ့ဘယ်လိုမျိုးထင်မြင်စလဲဆိုတာကောမန့်ထဲမှာမှတ်ချက်လေးရေးသွားခဲ့ပါအောင်။ဟုတ်ကဲ့ပါ။စုံနေချင်းရှုပေးကြပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။လူပိကြတရင်လေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်ရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ဖို့မမေ့နဲ့နော်။